လူတစ်ယောက်အတွက်ရည်မှန်းချက်ရှိခြင်းကဘဝကိုလွှမ်းမိုးပေးတဲ့အရေးကြီးတဲ့အရာတစ်ခုဖြစ်ပါတယ်။အခုဆိုရင်ယူကီယာ2026အတွက်ရောနောက်နှစ်တွေအတွက်ပါအိမ်မက်တွေနဲ့ပြင်သစ်တဲ့ကိုယ့်ရဲ့ခံယူချက်တွေအပြင်ပြောင်းလဲတင်လာတွေခြာရည်နေရပဲဖြစ်ပါတယ်။ဒီလိုမျိုးကိုယ်ဆက်တွေရှိတဲ့သူတွေကကိုယ်ဘာလုပ်ရမလဲဆိုတာပို့ပြီးတော့ရှင်းရှင်းလင်းလင်းသိနိုင်ပြီးအချိန်ကိုလည်းပိုမိုထိရောက်စွာအသုံးချနိုင်ပါတယ်။ဒါအပြင်ရည်မှန်းချက်တစ်ခုရှိရာကြောင့်မိမိကိုယ်တိုင်လည်းပိုမိုကြိုးစားခြင်းစိတ်တွေဖြစ်ပေါ်စေပါတယ်။ရည်မှန်းချက်သတ်မှတ်တဲ့အခါမှာအမှန်တကယ်အောင်မြင်နိုင်တဲ့ရည်မှန်းချက်တိုင်းတာနိုင်တဲ့ရည်မှန်းချက်နဲ့အချိန်ကန့်သတ်ထားတဲ့ရည်မှန်းချက်တွေသတ်မှတ်ဖို့အရေးကြီးပါတယ်။ဒီလိုမျိုးအချိန်အကန့်အသတ်နဲ့လုပ်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့တိုးတက်မှုကိုလည်းမြင်နိုင်ပြီးတော့အောင်မြင်မှုရဖို့လည်းပိုပြီးတော့လွယ်ကူလာစေပါတယ်။ဒါကြောင့်မိမိဘဝမှာအောင်မြင်ခြင်းလဲဆိုရင်ရည်မှန်းချက်တစ်ခုထားပြီးတော့စနစ်တကျကြိုးစားလုပ်ဆောင်သင့်ပါတယ်။ကိုတိုးတက်ခြင်းနဲ့ပြောင်းလဲခြင်းလဲဆိုရင်တော့ဖြစ်ခြင်းနဲ့စံနှုန်းသတ်မှတ်ချက်တွေကိုချရေးပြီးတစ်ခုချင်းစီပြည့်ပြည့်ပြောင်းလဲကြည့်ကြမယ်နော်။